สไลด์สาวเลยเนาะก็นั่นแหละจนตกกันเนาะฉันไม่รู้แล้วพี่ก็กังวลอ่ะกูแหละพุทธะไม่กังวลแหละแต่ว่าพุทธะลงในกังอ่ะบาเนี่ยตัดสั่นเลยคือวิปัสสนาลงในตัดสั่นเอออธิญาณก็ฉันก็ก้าวหน้าลงในก้าวในเนี่ยย่อมมั้ยไม่ก้าวหน้าลงในไม่ก้าวในเนี่ยย่อมมั้ยสุดแล้วกามตักกตญาณพุทธะป่วยหรอมาบุเกตาตนาปะมาชื่อแก่ในญาณกูอุตส่าห์ไปขอดาไม่ออกอ่ะไอ้ล่ะนี่กูอาจารย์นี่ฉันก็เปล่าไล่ပြောပြီးတဲ့အခါမှာလည်းဘာဖက်ပြောလဲဆိုရင်သာသနာ့တွင်းမှာရှိတဲ့ညာကသစ္စာလူတော်မိကြညာသစ္စာတရားကိုသိတော်ညာသစ္စာသိမှနိဗ္ဗာန်ရမယ်အဲအဲ့ဒီမှာကျွန်တော်ကသူတို့တွေရဲ့ဉာဏ်အရေးအတွေ့ရှိနေတဲ့အသက်အတန်းနဲ့ကြိုက်ညီလောက်အောင်မယ်ကျွန်တော်ကပြောမိတာပါနောက်တစ်ခုအဲ့ဒီဗီဒီယိုကြည့်လိုက်ပြီးတော့အခွေဖြတ်မယ်ဆိုတာလည်းပဲမကြည့်ရဘူးဆန္ဒလည်းမရှိဘူးအဲ့ဒီအခွေတွေထွက်ပြီးမှကြာပိုင်ဖို့ခဏအခွေထွက်ဘာအခွေလဲပြန်မရကံတိုင်းကြီးအကျိုးအဲ့တော့နာမည်လေးကတော့သူတို့အနေနဲ့ကံကံကြီးအကျိုးဆိုအလွယ်တက်အဓိကတော့ကံဝါဒကိုဖော်ပြတာမျိုးလွံ့မြောက်နေပါဒါကြောင့်လွံ့မြောက်တဲ့အခါမှာလည်းပဲခုနကကျွန်တော်ပြောခဲ့တာဗုဒ္ဓတရားအဖြစ်လွံ့မြောက်တာကောင်းတယ်တရားအထုတ်အောင်လည်းခုနကပြောခဲ့ပြီးဆရာတို့ပြောတာသိမှန်းတယ်ချက်တွေ့ဒိဋ္ဌဓမ္မအကျိုးပေးတယ်အိပ္ပတ္တိကိုဩဝါဒကြီးကိုဒါမဲ့အဲ့ဒီတရားမကျင့်နိုင်တဲ့သူအတွက်ဘယ်လိုလုပ်ရင်ကောင်းမလဲဆိုတာလည်းစဉ်းစားပါကျွန်တော်ကဘယ်ဘက်ကကြည့်ပေးလဲဆိုတော့မလုံနိုင်တဲ့သူတွေလွတ်အောင်ငါဘာလို့ပြရမလဲလို့ပဲစဉ်းစားတာ။တမာသနာမတမာသနာမရှိပါဘူး။နောက်ပြီးယေရှုဟာသူ့တရားတွေအားလုံးကိုဂါဂနန္ဒာဆင်းရဲကြလေ့လာမယ်ဆိုရင်ရုပ်ဝါဒီမဟုတ်ဘူးသူက။နှလုံးသားကိုပဲဦးစားပေးတာ။ဘာဖြစ်လို့လဲဆိုတော့ဒီမှာယေရှုဟာဘာသာသွတ်သွင်းတဲ့သူမဟုတ်ကြောင်းမဿဲ23:35မှာရှိတယ်။သူကဘာသာသွတ်သွင်းတဲ့သူတွေကိုတအားမုန်းတာ။ဘာသာရေးဆရာတွေကိုတအားမုန်းတာ။မုန်းရဆိုတာလွယ်လို့ပြောတာပါ။တန်ခါနေနဲ့ပဲပြောပါမယ်။မတဲ23အငယ်15ဟန်ဆောင်တက်တော်ကျမ်းပြုဆရာဖာရိဆဲတို့လေအင်္ဂလိပ်လိုဆိုရင်တော့ hypocrite လို့ခေါ်တာပေါ့ hypocrisy ဆိုတာကကြောင်သူတို့တစ်ခုတရားပေါ့အဲ့ဒီမှာအင်္ဂလိပ်လိုလိမ့်လိုက်တော့ hypocrite လို့ခေါ် hypocrite ဆိုကြောင်သူတို့တစ်ခုလေတဲ့ကျမ်းပြုဆရာဆိုတာကကျမ်းတက်ဒီဓမ္မဟောတရားတွေအကုန်လုံးကျမ်းတယ်ကျမ်းတက်ပြီးတော့ဖာရိဆဲဆိုတာကအကျင့်တရားကောင်းတယ်အဲ့ဒီခေတ်တုန်းကတိုင်ဆိုင်ချားတဲ့အကျင့်ကောင်းတဲ့သူတွေပေါ့ကျမ်းစာတက်တဲ့လူတွေအဲ့တော့ဘာပြောလဲဆိုရင်ယေရှုကဟန်ဆောင်တက်တော်ကျမ်းပြုဆရာပါရိဆဲတို့တဲ့သင်တို့ဒီအမင်္ဂလာရှိကြဤအကြောင်းမူကလူတယောက်ကိုပြင်ဘာသာသွင်းခြင်းကကုန်းကြောင်းရေကြောင်းပတ်ပတ်လှည့်လည်၍ဘာသာသွင်းပြီးသောသူကိုလည်းမိမိတို့ထက်နှစ်ဆသောငရေသားဖြစ်စေကြ၏ဒါကြောင့်ယေရှုခရစ်ဟာမိတို့တရားသွားဟောပါလို့ပြောတဲ့အခါမှာခရိယံဘာသာသွတ်သွင်းဖို့လုံးဝမပါဘူးဒါကြောင့်ဒီနေ့ခရိယဘာသာသွတ်သွင်းတဲ့ဘာသာရေးဆရာတွေကတော့ပတ်ဝန်းကျင်ကဘယ်လိုမြင်ပြီးဘယ်လိုဆုံးဖြတ်မလဲမသိဘူး။တမာကျမ်းစာကတော့လူတယောက်ကိုတရားဟောတဲ့အခါမှာခရိယဘာသာနဲ့ရောက်ဖို့ခရိယဘာသာဝင်ဖို့ခရိယတရားကိုလက်ခံဖို့ယေရှုခရစ်တော်လုံးဝမှန်ပါခဲ့။ဒါကြောင့်ဒါလေးပြန်ပြောမယ်ဆိုရင်မဿဲအခန်းကြီး23အငယ်15ဟန်ဆောင်တတ်သောကျမ်းပြုဆရာပါရီရှဲတို့တင်တို့ဒီအမင်္ဂလာရှိကြ၏အကြောင်းမူကားလူတယောက်ကိုပင်ဘာသာသွင်းခြင်းကကုန်းကြောင်းရေကြောင်းပတ်ပတ်လှည့်လည်၍ဘာသာသွင်းပြီးသောသူကိုလည်းမိမိတို့ထက်နှစ်ဆသောငရေသားဖြစ်စေ၏မိမိဘာသာမသွင်းကြနဲ့ဆိုမှာနောက်တစ်ခုကယေရှုကငါ၌စိတ်ကပ်လို့တော်သူဖြစ်နေကိုယ့်ကိုယ်ကိုညင်းတရားမည်အတ္တတရားနဲ့ငါ့နောက်မလိုက်ပါနဲ့ကိုယ့်ရဲ့ဝါကားတိုင်းကိုထားရင်ငါ့နောက်ကိုလိုက်ရမယ်အဓိကကကျွန်တော်တို့ကဒီ Greek ကိုပြန်တဲ့အခါမှာအင်္ဂလိပ်ကိုလေ့လာမယ် Greek စကားကိုနားလည်မယ်ဆိုရင်ရအကယ်လို့ဗမာစကားဓာတ်ရိုက်ကြီးပြန်မယ်ဆိုရင်ဥပမာကျမ်းစာထဲမှာတန်ကြီးကိုယ့်ရဲ့ဖြတ်စည်းတတ်သောမြေကြီးဘာသာကိုမသိဘူးနဲ့ကောင်းရင်ဘာသာကိုပဲသိဘူးလို့ပြောတဲ့အခါမှာသူ့ Greek ငူရင်းကိုမြန်မာလိုပြောမယ်ဆိုရင်မင်းတို့နှလုံးသားထဲမှာငွေကြီးမအုပ်ဆုံးနေတယ်ဒါလို့လေဒါကြောင့်ကျွန်တော်တို့တမန်ကျမ်းစာကိုလေ့လာရင် Greek မူရင်းကိုအင်္ဂလိပ်ကျမ်းစာအင်္ဂလိပ်ကျမ်းစာမှာ NIV နောက်ပြီးတော့ NASB နောက်ပြီးတော့ King James Version ဒါတွေကိုစနစ်တကျလေ့လာရမယ်။နောက်တစ်ခုကဒီမှာဘာပြောလဲဆိုလို့ရှိရင်ကျွန်တော်တို့ကခုနဆရာပြောတော့တယ်ကျွန်တော်အရင်ကြည့်နေတယ်တရားပွဲမှာလည်းကျွန်တော်တော်တော်များများထက်ကြောဘူးပါလေ။ဒါပေမဲ့ကျွန်တော်ဖြစ်စကားလေးနဲ့ပြောနေလို့ပါ။ဆရာမောင်မောင်ပြောသွားတာကာလာမတုတ်ကျွန်တော်ရမ်းဆိုင်ကျွန်တော်ရမ်းဆိုင်ဘာဖြစ်လို့ရမ်းဆိုင်လဲဆိုတော့ခုညံနဲ့ကိုတွေ့မှယုံနေဆိုတာဆိုင်။ဒါကြောင့်ကျွန်တော်တို့အနေနဲ့လည်းပဲတမန်တော်အခန်းကြီးကအငယ်29မှာဒ
พาโจเลยสรุปลูกอีสกาแค่พยาธิคินสกาโกน่าท่องเป็ดมาอีแล้วเจ้าตัวว่าลูกเตียม้อเสียดิลูกปู่กูเลยเปียวสกาโกน่าท่องน่ะหมอเป้พยาเนี่ยนึกต่อถั่วกูหมาตั้งเจินน่ะแต่ตมาจั้นสาเเละมาพยาเจอในสกาโกเราจะยุ่งน่ะเป้บาบิรุยุ่งเลยสรุปพยาสรุปเล็งแม้ปู่กูหมอกูสรุปยุ่งแต่เราคุณน่ะเจอสรุปพยาสรุปสกาโกไม่ต้องเนี่ยจนเราเจอเลยเยซูคริสต์สกาโกยุ่งน่ะเป้เออเยซูคริสต์เราจะบอกเนี่ยตัวพระยาลูกจะบอกผมบูชาเลยพระยาลูกมาจะบอกเลยบูชาลูกไปจะบอกเลยเยซูก็เลยมาไปจะบอกเลยงานที่ตามมาที่อะไรสิอะไรสิงานที่อะไรสิลูกสมัครใครสักเล็กช่องมาจะบอกเลยเออแม่พัฒน์ลูกจะนอนลูกเดี๋ยวมาหน้าที่จะนอนลูกแต่ยังจะพอเลยค่ะมันไม่รู้เลยเด็กชายที่คริสต์เราเนี่ยแต่ยังพัฒน์ไปห้องไม่ส่วนใหญ่ว่าเลยตัวบาปยังไม่ส่วนใหญ่ตามมาเราคันยี่สักห้องอันนี้สักเจ็บมาอันลุงจีนอยู่ตัวเสียดมาสิ่งเนี่ยนกกระบะเตียรู้กูคันอยู่ด้วยมันดีมันมันดีกูติดจริงอ่ะจ้างจากกูไม่ได้เสียสิ่งที่ชุ่มแต่เราทำบ้าเตียร์หัวเสียที่คริสต์เตียร์ที่ลาห์โฮมเองตัวเองเอาไว้เลยที่เตียร์สังเนี่ยเตียร์สิบปีตุสังกูน่าท้องมาเลยมันมันมุ่งอะไรเปลี่ยนอะไรไปเลยที่รู้ไหมตู้ยองเนี่ยกูไม่ยอมมาเนี่ยตัวเดียวป่าละแกยิ่งมาส่วนใหญ่จะรู้คริสต์อีเดนาไลมาดีเว้ยนี่ยอคันจิเจอเงาโกคริสต์อีเดนาไลมาดีเว้ยจุนโนดูมีติกาพยาธิคินโกมาดีเว้ยคริสต์อีเดนาไลตีรอดูดิคมีโดเนซาโดกูดิอีโทเดนาโดมาปาโดดูดิตินโนทาโดลาเวตู้กูตึ้งไอ้ไหนละมะคันเน่คริสต์อีตะยาไดอัตตะมะชีเดตู้ไอ้มาละมะคันเน่ตินโนกูเมงลาชีเตโนนุ่ใส่มะเสตันเน่ทูดูกะตึ้งยุกเดอโจชีลาจองตูรุกูเมญซันไลปาจูรุมาบีดาดาจองจูรุริฮาကျုပ်ဝါဒသမားတွေမဟုတ်ဘူးဘာဖြစ်လို့လဲဆိုလို့ရှိရင်နှလုံးသားနဲ့ကျွန်တော်တို့လက်ခံယုံကြည်ဖို့ဒါကြောင့်ယေရှုခရစ်တော်ကိုယုံကြည်ဝတ်ဆောင်တော့ကိုယ်ကာယတတ်မှတ်ခြင်းအလို့ကိုမကြံစည်နဲ့လောကတရားတွေတတ်ပါဒါကြောင့်ဒီတရားတွေကိုပြန်ကြည့်မယ်ဆိုလို့ရှိရင်ဥပမာဖက်ချိုးတစ်ခုကိုကျွန်တော်တို့ကမသိလို့ခြံနေပဲဒီကြည့်လို့သိလို့ခြံနေပဲဒါအားလိုက်မှာအဲ့တော့ကျွန်တော်တို့အရင်ကမေတ္တာတရားကိုပွားများခဲ့မယ်ဆိုရင်မေတ္တာကျိုးဆက်ပြီးကျွန်တော်ရရှိမှာဒီလိုပဲတနည်းအားဖြင့်လောကဒေါသမောဟတွေပါလာမယ်ဆိုရင်လည်းကျွန်တော်တို့တွေသာဓုခေါ်ပြပါဦးတခုပါပဲဘုရားတရားကိုချက်နိုင်လို့ဆရာတော်တို့ဒီလိုအားလုံးကိုဆွတ်လို့ပြီးတရားဓမ္မသင်ကြားနိုင်သူတွေအတွက်တော့ကျွန်တော်သာဓုအရင်ခေါ်ပါတယ်လူ့ဝိတောင်းအနေနဲ့တရားအထုလို့တမတ်တူစိုက်တာကိုလည်းပဲသာဓုအများကြီးခေါ်ပါတယ်ဒါပေမဲ့ကိုယ်ကိစ္စအရေးတွေကအရေးတွေထဲမှာလူမှုကျုံးရဲ့အရေးတွေနဲ့ရှင်းပြလို့ခုနလိုတရားအားမထုံနိုင်အဘိဓမ္မာကိုစနစ်တကျမတင်ဘူးတဲ့လူတွေအတွက်သံတရားလုတ်ဖို့အလို့ကကျွန်တော်ဒီတရားလေးခေါ်တာပါဘုရားတရားကိုညင်ပယ်ခြင်းဘုရားတရားကိုတိုက်ခိုက်ခြင်းဘုရားတရားကိုကြောင့်ဒီညုံမိတ်ကြီးကိုသာလားမရှိပဲမအားထုတ်နိုင်တော့သူများဥပမာကျွန်တော်တို့ကတိုင်းပြည်သို့မဟုတ်တာယီသမီးသို့မဟုတ်เนาะမိမိရဲ့အရေးကိစ္စကြောင့်အဘိဓမ္မာကိုစနစ်တကျမလေ့လာနိုင်တဲ့လူတွေတရားအားမထုတ်နိုင်တဲ့လူတွေအတွက်ကျွန်တော်တို့တွေဘယ်လိုသူတို့ကိုဒုက္ခကလွတ်အောင်တောင်းကျင်းပေးမလဲဆိုတာကိုလည်းပဲကျွန်တော်ကစိတ်ဝင်စားလို့ပါဒါကြောင့်ခုနအဖက်ဖက်ကနေပါဠိပတ်သားအ ਨੇ အတိတ်ပဲနဲ့ပုံတို့ဖတ်တာเนาะသင်္ဃာဆရာတော်ကြီးကြည့်ရနော်ဒီကျိုးကအရင်ကလေအဲ့ဒါပါလို့သင်္ဃာဆရာတော်ကြီးကနေပြီးတော့ပြောလိုက်တဲ့ပုံရင်လေးအဲ့ဒါဝတ်လို့ဆေးတခုတည်းနဲ့သိမှုကူတယ်တော့အရင်တိုက်တယ်ကြည့်ရအောင်ကျွန်တော်ကျဆောင်းထဲမှာကူထားတယ်ဆိုတော့ယေရှုတင်ပါလေကျွန်တော်ကိုညီကိုစိတ်ဓာတ်နဲ့နော်ပြောမယ်ဆိုရင်ကျွန်တော်ငယ်မလားကျွန်တော်ကြီးမလားတော့မသိဘူးဒါပေမဲ့ညီကိုစိတ်ဓာတ်နဲ့တက်ကျွမ်းနဲ့ဒါကြောင့်မို့အပေါ်မှာပြုပြင်ပေးလို့သောအမှားဆန္ဒနဲ့မေတ္တာရှိထားလို့ကျွန်တော်ကိုပြုပြင်ပြီးဒီထက်မှတ်ကတိုးတက်စေလို့သောဆန္ဒအားကျွန်တော်လေးစားပါတယ်ကြည်ညိုပါတယ်နော်ဆရာမောင်မောင်လည်းကြည်ညိုပါတယ်လေးစားပါတယ်ကျွန်တော်ကိုထောက်ပြပေးတဲ့အတွက်လေးစားပါကျွန်တော်ကတော့ထောက်ပြမှုလည်းခံယူတယ်တွင်တင်ပေးမှုလည်းခံယူတယ်ဒါဖြစ်လို့လဲဆိုတော့လူဆိုတာဘယ်တော့မှပြည့်စုံမှာမဟုတ်ဘူးလူဆိုတဲ့ကဘာပြောလဲဆိုရင်ငါသိတာတစ်ခုပဲရှိတယ်အဲ့ဒါငါဘာမှမသိသေးဘူးလေအဲ့တော့ကျွန်တော်ကတော့ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်နော်တုံ့ပြန်ပေးတဲ့အရာပေါ်မှာခံယူပါတယ်လေးစားပါတယ်ငြိမ်လို့ပါတယ်ဒါပေမဲ့လည်းပဲတစ်ခုလေးပါပဲအဘိဓမ္မာတရားကိုမကျွမ်းကျင်တဲ့သူတွေအဘိဓမ္မာမသိနိုင်တဲ့သူတွေတရားအားမထုတ်နိုင်တဲ့သူတွေအတွက်ဒုက္ခကလွတ်ဖို့ဘလို့များလွတ်ပြီးရင်ကောင်းမလဲဆိုတော့အဲကျွန်တော်လည်းဟို
คุณยิบเองกูบ้าอเมริกาโอ้คุณน่ะก็บีดมาเลยนะเนี่ยเนี่ยลงมาเลยเนี่ยใช้ลงมาศาสนาจะมาอยู่ด้วยยังก็มาเลยคุณน่ะ